မြန်မာနိုင်ငံကတ်တွန်းဆရာများအသင်းကကြီးမှုကျင်းပတဲ့42ချိန်မြောက်ကတ်တွန်းဆရာကြီးများအားဂါရဝပြုကြော်ပွဲကိုပန်ဆိုရန်အောက်ဘလောက်ကန်နာလန်မှာရှိတဲ့ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနမှာဇွန်လ17ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။အဲဒီကြော်ပွဲမှာဦးလာဖေ၊ဦးချစ်ဆွေ၊ဦးမြင့်သိန်း၊ဦးအောင်အစရှိတဲ့ကြော်ကန်ကတ်တွန်းဆရာကြီးများစုစုပေါင်း14ဦးပါဝင်တယ်လို့သိရပါတယ်။ကြော်ပွဲပြုလုပ်ရတာနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံကတ်တွန်းဆရာများအသင်းမှအတွင်းရေးမှူးဖြစ်တဲ့ကိုမိုးထမိုးကအခုလိုပဲပြောပြပါတယ်။နိုင်ငံတော်ဆရာကြီးအစီအစဉ်ကျင်းပတဲ့အကြောင်းတော့ပထမအရင်ကတော့ကတော့ဆိုတော့နောက်ကျောင်းကျင်းပလာကြတယ်။နောက်ကျောင်းကျင်းပလာကြတာ။အရင်ဒီဘုရားအတင်းစပြီးတော့ဖြစ်တဲ့နေ့ပေါ့ဗျာ။ဒီနေ့ကအတင်းစပြီးဖြစ်တဲ့နေ့ပါ။အတင်းကနေစပြီးတောင်းရင်ယူပြီးတော့လုပ်တာပါ။အဲဒီအတင်းမဖြစ်ခင်တော့ကြာခဲ့တဲ့နောက်ကျောင်းတော့ကျွန်တော်တို့လူငယ်တွေအရင်တော့အရင်မျိုးဆက်တွေအားစပြီးတော့ကတော့ဘယ်လိုစဉ်းစားလဲစိတ်ကလာ။နောက်ကျွန်တော်တို့လူငယ်မျိုးဆက်တွေအားလည်းဒီရှင်းမှာငားလေးကြောင်းတက်လာပါ။နေ့ကြတော့အသင်းဖြစ်လာတဲ့အခါမှာကျွန်တော်တို့ကကျွန်တော်ဝဲရဲ့ထုံလန်းစင်လာတိုင်းအသင်းကတော့အသင်းပေါ်လာပြီးဖြစ်တဲ့ဆိုတော့ကျွန်တော်တို့ကအသင်းကိုစွဲလိုက်ပါဒီကျွန်တော်ဝဲဆုံးမဲ့အစီအစဉ်လေးကျင်းပမဲ့အစီအစဉ်ကြအောင်အသင်းကဦးစီးဦးဆောင်လောက်ရမယ်ဆိုတဲ့ညွှန်ချက်နဲ့ကျွန်တော်ကဒီကတော့အသင်းကိုဟိုစွဲလိုက်ပြီးတော့အသင်းကနေပြီးတော့ဦးစီးကျင်းပပြီးတော့ကျွန်တော်ဝဲကို50ချိန်မှာကျွန်တော်ဝဲကိုကျင်းပတယ်အဆိုပါပွဲမှာမြန်မာနိုင်ငံတဝမ်းမှာရှိတဲ့အနေနဲ့အရရမှာကတ်တွန်းချမျက်နှိုးသူများကတက်ကြီးကတ်တွန်းဆရာကြီးတွေကိုလာရောက်ကြတော့ပန်းစင်ခြင်းအလူငွေပေးရခြင်းကတ်တွန်းဆရာကြီးများကအမှတ်တရစကားပြန်လည်ပြောကြားခြင်းနဲ့ပြင်ပအလူရှင်များရဲ့ကန်ဆမ်းမဲ့အစီအစဉ်တွေလည်းပါဝင်တယ်လို့သိရပါဗျ။ကြော်ဝဲဖြစ်မြောက်ရေးအတွက်မြန်မာနိုင်ငံကတ်တွန်းဆရာများအသင်းမှကြီးမှုပြီးတော့အလူငွေကျပ်2သိန်းကျော်မှတည်ပြီးအဆိုပါပွဲကိုကျင်းပပြုလုပ်ခဲ့တာဖြစ်တယ်လို့သိရပါဗျ။ဒါပြင်မင်းငိုးကိုစုကကြော်ကန်ဆရာကြီးတွေကိုတဦးလင်ပကြီးကတစ်ချက်နှုံးဖြင့်လှူဒန်းခြင်းစာရေးဆရာညီမင်းညိုကပစိုးလှူဒန်းခဲ့ခြင်းစတဲ့လှူဒန်းမှုတွေလည်းပြုလုပ်ခဲ့တယ်လို့သိရပါဗျ။